အားလုံးပဲမင်္ဂလာပါငွေမြူရေးကိုစိတ်ဝင်စားတဲ့သူတွေအတွက်မွေးမြူရေးအကြောင်းလေးတစ်ခုနဲ့မိတ်ဆက်ပေးကြပါမယ်အဲ့ဒီမွေးမြူရေးကတော့မြန်မာနိုင်ငံမှာမထွန်းကားသေးပဲလူဦးရေအရကျော်လောက်သာမွေးမြူကြတယ်မွေးမြူရေးပဲဖြစ်ပါတယ်အဲ့ဒါကတော့အင်းဆက်မွေးမြူရေးပဲဖြစ်ပါတယ်မြန်မာနိုင်ငံမှာထင်ရှားတဲ့အင်းဆက်မွေးမြူရေးကတော့ပရင်မွေးမြူရေးပဲဖြစ်ပြီးအခြားအင်းဆက်တွေဖြစ်တဲ့
BSF လို့ခေါ်တဲ့ Black Soldier Fly အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Black Soldier Fly ရဲ့သိပ္ပံနာမည်ကတော့ Hamisha Illusion ဖြစ်ပါတယ်။တောင်အမေရိကတိုက်မှာပေါက်ဖွားလာတဲ့မျိုးစိတ်ဖြစ်ပြီးကမ္ဘာတဝန်းကိုပြန့်နှံ့သွားခဲ့ကရာသီဥတုတင့်တင့်မြတ်တဲ့နေရာတွေမှာနေထိုင်လျက်ရှိပါတယ်။မြန်မာနိုင်ငံမှာလည်းနေရာနဲ့အပြားမှာ BSF ကိုတွေ့ရှိနိုင်ပါတယ်။ Black Soldier ကလည်းမွေးတဲ့အချိန်မှာရင်ကောင်ပေါ်ရောက်တဲ့အချိန်မှာသူကအစာမစားတော့ဘဲနဲ့ရေတမျိုးပဲတောက်တဲ့အတွက်ပတ်ဝန်းကျင်နောက်ရှက်ဖို့လေသူကနည်းသွားတယ်။အဲတားလောင်းပေါ်မှာသာသူကဟိုကျွေးတဲ့ဆွန့်ပစ်တဲ့အစာတွေကိုစားတဲ့အတွက်ဆွန့်ပစ်ပစ္စည်းတွေကိုလည်းအလွယ်တကူဖျက်ဆီးပြီးတော့ဟိုကုံချောအနေနဲ့ပေါ့လေတချမ်းကသူတို့ထွက်လာတဲ့အညစ်အကြေးကိုစိုက်ပျိုးရေးမှမြေဩစာအနေနဲ့ပြန်သုံးလို့ရတယ်လို့သူတို့ကလည်းထရိတ်ဆန်စာအနေနဲ့ပြန်သုံးလို့ရတယ်အတွက်အများကြီးကျိုးရှိပါတယ်BSF ရဲ့တပ်တန်းကတော့တောက်ဘွားမှာအကောင်ပေါက်ဖြစ်ပြီးတည်ဆုံးချိန်အထိခံမှန်းကြီး45ရက်ကြာတတ်ပါတယ်။ BSF တကောင်မှာဥချပီပီချင်း၄ရက်အတွင်းမှာ larvae stage ဖြစ်တဲ့တားလောင်းဘွားကိုရောက်ရှိလာပါတယ်။တားလောင်းဘွားမှာ18ရက်ခန့်ကြာတဲ့အခါ pupae stage ကိုရောက်ရှိလာပြီးနှစ်ပတ်ခန့်အကြာ14ရက်လောက်ဆိုရင်တော့ adult stage ဖြစ်တဲ့ရင်ကောင်ဘွားကိုရောက်ရှိလာပါတယ်။BSF များဟာအကောင်ဖြစ်ပြီးတဲ့နောက်မှာတော့၈ရက်ဒိုမဟုတ်၉ရက်အတွင်းသာအသက်ရှင်နိုင်တာပဲဖြစ်ပါတယ်။ဒါဆို BSF ကိုဘာကြောင့်မွေးမြူကြပါသလဲ။အဓိကကတော့တရိတ်ဆန်အစာအတွက်ဖြစ်ပါတယ်။အထူးသဖြင့်ငါမွေးမြူရေးနဲ့ကြက်မွေးမြူရေးအတွက်အရန်ကိုသုံးဝင်ပါတယ်။ဒါလောင်းဖြစ်ပြီးပြီးချင်း၁၅ရက်ခန့်လောက်ဆိုရင်အရွယ်ရောက်လာတဲ့ဒါလောင်းဖြစ်လာပြီးမို့လို့တရိတ်ဆန်များကိုကြွေးဖို့အသင့်တော်ဆုံးအနေထားပဲဖြစ်ပါတယ်။တင်တွေးကောင်းတွေးနိုင်ပါလိမ့်မယ်။ဘာကြောင့်တရိတ်ဆန်တွေကိုကြွေးတင်ပါသလဲ။အချက်နှစ်ချက်ရှိပါတယ်။ပထမအချက်ကတော့အင်ဆက်တွေကိုမွေးမြူရမှာအဓိကရည်ရွယ်ချက်ဖြစ်တဲ့ပရိုတင်းရရှိဖို့ပဲဖြစ်ပါတယ်။အင်ဆက်တွေမှာပရိုတင်းဓာတ်50ရာခိုင်နှုန်းအထိပါဝင်နေပါတယ်။ဒါကြောင့်တင်မွေးမြူရဲ့တရိတ်ဆန်ကိုအာဟာရဓာတ်ပေးပြီးကြီးထွားနှုန်းကိုလည်းတည်တည်တတ်တာကူညီပေးပါလိမ့်မယ်။နောက်တစ်ချက်ကတော့ကုန်ကျစရိတ်သက်သာခြင်းပဲဖြစ်ပါတယ်။BSF ကိုမွေးမြူရမှာ larvae stage ဖြစ်တဲ့တားလောင်းဘဝမှာမိဖို့ကြောင့်သုံးစွပစ်ပစ္စည်းတွေဖြစ်တဲ့စားကျွင်းစားကြံများညှိုးနှွမ်းနေသောဟင်းသီးဟင်းရွက်များနဲ့ပုတ်သွိုးနေသောစားစာများကိုစားတောက်ကြပါတယ်။အခြားအချိန်တွေမှာအစာစားခြင်းမရှိဘဲအကောင်ပေါက်ဖြစ်လာတဲ့အခါမှာလည်းရေတမျိုးတည်းကိုသာတောက်သုံးခြင်းကြောင့်အစာစရိတ်အလွန်သက်သာစေပါတယ်။အခြားသောတရိတ်ဆန်အစာများလိုဈေးကြီးပေးဝယ်နေကြမလို့ပဲ BSF ကိုမွေးမြူပြီးကျွေးမယ်ဆိုရင်တော့ကုန်ကျစရိတ်ကိုရှော့ချပေးနိုင်ပါတယ်။အထရိဆန်အစာအတွက်ကတော့တွေ့ရှိအကိုက်ဆုံးကတော့ Black Soldier ပါပဲ Black Soldier က0 budget အနေနဲ့မွေးမြူနိုင်တယ်စွန့်ပစ်ပစ္စည်းတွေအားလုံးနဲ့သူ့ကိုကြွေးပြီးတော့မွေးမြူနိုင်တဲ့အတွက်ထရိဆန်အစာအတွက်ကလကားနီးပါးရတဲ့ asset တစ်မျိုးပေါ့လေကိုရှိမှာ asset တွေကိုမွေးပြီးတော့ကိုမွေးထားတဲ့ထရိဆန်ကိုပြန်ကြွေးရင်အစာစိတ်အများကြီးသက်သာသွားနိုင်တယ်ဥပမာကြက်ဖားငါဒီလိုတက်တော်တွေအတွက်ကသူတို့အစာစိတ်ကအရင်ကြီးတယ်ဥပမာငါးမွေးမြူရေးဆိုရင်အသားစားငါးတွေငရက်တွေမပြေမရဆိုရင်သူတို့အသားစားငါးတွေသူတို့အစာတိတ်ကဟိုဘယ်ကုန်လဲ၄000ကျော်လောက်ရှိမယ်၄000ကျော်5000လောက်ရှိတယ်အဲ့ဒါမှအဲ့လိုမွေးမြူရေးသမားတွေကဒီ Black Soldier ကိုသူတို့ကိုပိုင်ကိုခြံတွင်းမှာမွေးမြူထုတ်လုပ်ပြီးတော့ဒီငါးတွေကိုကျွေးမယ်ဆိုရင်သူတို့တွေကအစာဝယ်ယူစရာမလိုဘဲနဲ့စွန့်ပစ်ပစ္စည်းရနေတဆင့်ပေါ့လေကျွန်တော်ဒီ Black Soldier တွေကိုထုတ်လုပ်နိုင်တဲ့အတွက်အစာစိတ်မလိုအပ်ဖက်နဲ့အကုန်ချောပြန်လဲထွက်ရှိနေတယ်သူတို့တပူပြီးထွက်ချခဲ့ပါတယ်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံကြီးတွေမှာလည်း BSF ကို recycle လုပ်ရတားဖောက်ပြီးထုတ်လုပ်ရောင်းချလျက်ရှိပါတယ်ထို့အပြင် Africa, Asia, America, Europe, Australia စတဲ့နိုင်ငံတွေမှာလည်း BSF မွေးမြူတဲ့လုပ်ငန်းများတွင်တွင်ကျကျလုပ်ကိုင်လျက်ရှိပါတယ်မြန်မာနိုင်ငံမှာတော့အခြားနိုင်ငံများနဲ့ရှင်ပါကအလွန်နှေးပါသေးတယ်လို့ဆိုရမှာပဲဖြစ်ပါတယ်။ဒါကတော့အင်ဆက်မွေးမြူရေးတဲ့ကမှ BSF မွေးမြူရေးအကြောင်းပဲဖြစ်ပါတယ်။နောက်ဗီဒီယိုတွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။